General, the basic or not, cool, chippy to cool, general server. Not party for the so large and all that. Mona Sun Sweater 5, no? Mona Sun Sweater 5, and then be machine. I don't know. General file, new sense of color. No, so she did not use us, so be general saved on the new sense of. Now, the interface in my type or not by my general shim general video to leave my type shim rather much no cream or not the shock at the blue look as a shim the shock at the look down community general. So large and no problem, Lucia, look large and no click and upon a very machine. So I also mentioned to jump to cool, to no pandy level. Jump to cool. No, so the creator, my legend, or doggy polygon jump in the pandy. The jump go to know, but that's what 2 years unique centimeter, one unit jump to know, shade out of the shade. The unit imagine deal so. Dari kono jeno 5 centimeter no 5 centimeter jeno thara be segment e kono jeno ro pale so 2 segment thara be no aro so yin jeno diusa ya bi so lo shin jeno pama so ba to lo me so ds action no the action na ri ko jeno de back click ne song de back click copy jeno kono slash ma General the load to back none of the wireframe movement number 4 so general call it below sheet shift right click be there be amount also friction up 0.5 no so 0.05 not the lever take the general general so I don't know this segment matter how much do now so she say be so okay so she face you slam not faces top you want to shoot you call on in your picture no so she no call on in you so she of course I go on the picture the only way no the only way the only way channels are the face Lego shape she shift right click the region is two face of it also the manipulator tools of no manipulator tools of general scale 2 so 11 2 say down to the then shin share 2 say 11 below she shift right and the bench and balance circularized components or circularized block not so so no I know that's what you need to yeah we saw that the goal option movement no solution history picture history lows picture code card face of appearance illusion is all shift right and is to face not the calculation 2 millimeter to away so not the PV wireframe I thought Libo might not lie little by mobile live or not man loyal live by a mobile. As legend to not the margin. Now create him a lake mellow shall be a comfortable if he cut the captain. The imagine or shortcut caption. Cross legend to no balance to go up. Glitter cha below she shift guy or glitter cha below she and a column to lie. I don't not who balong as a center to pivot or no center to pivot balong resolution. The center go on the center. I don't
ကျွန်တော် snap ကိုဒီလေကောင်းမှာဖန်တယ်နော်ဒီပါအဲ့တော့ဆိုရင်ကျွန်တော်နောက်တစ်ခါ phrase လုပ်မယ်နော်ဒါတွေလုပ်တရားလုပ်စရာလုပ်ရင်းနဲ့လုပ်ပေါ့နော်အဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ45ဒီထားချင်နော်45ဟုတ်ပြီဒီမှာကျွန်တော်45ဒီနော်ဒီကွာ45ဒီထားလိုက်ပြီးလို့ရှိရင်ကျွန်တော်စောစော object မှာလိုက်မယ်ဒါ wireframe ပေါ့နော်ခင်ဗျားတို့ကြည့်နေကြမလို့ရှင်တော့ကြည့်ရတယ်နဲ့ခက်ခဲအဲ့တော့ wireframe မှာကျွန်တော် face selection လုပ်လိုက်ဒီဥစ္စာပေါ့နော်ဒါလေးကောင်းပါပြီးလို့ရှိရင် shift right click နဲ့ကျွန်တော် multi cap tool ဆိုတော့အဲ့တော့ဒီကိန်းကျတော့ဒီကောင်လေးကိုကျွန်တော်လိုချင်တာဒီဥစ္စာဒါလေးကိုကျွန်တော်ဒီလိုတော့သူ့ရဲ့ guideline လေးတိုင်း45ဒီလေးဖြတ်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီလိုပေါ့နော်ဒါကိုချက်ချလိုက်ဒီလိုရှိရင်ကျွန်တော်ဆိုတော့ဒီကောင်ကိုပြန်ပြီးတော့အနှုတ်45ကျွန်တော်ဒီလိုစာကို face ကိုကျွန်တော်ယူပြီးတော့မလုပ်ရဆိုရင် multi cap tool နဲ့ကျွန်တော်45ဒီလေးချက်ချလိုက်ဒီလိုရှိရင်ဒီလိုကျွန်တော်နောက်တရားကြည့်လို့ရှိရင်ဒီလိုအချွန်လေးပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမျက်နှာပြင်ကိုဒီလိုပေါ့နော်ဆိုရင် sorry ဒီလိုနော်ဒီလိုကျွန်တော်ဖြတ်ချဆိုလိုချက်ကပါလဲဆိုလို့ရှိရင်နော်ဒီလိုပေါ့ဒီလိုကျွန်တော်ဖြတ်ချပြီးလို့ရှိရင်ဒီလိုဖြတ်ချနော်အဲ့လိုဖြတ်ချဒါကျွန်တော်ဒီ square ကောက်ကိုကျွန်တော်ပိတ်ပြီးတော့ကျွန်တော်လုပ်လိုက်ကျွန်တော်ဒီမှာဖြတ်ချပြီးတော့เนาะဒီပုံစံမျိုးရတယ်ဒီလိုပုံစံလေးပေါ့เนาะဒီလိုပုံစံရတယ်အဲ့တော့ကျွန်တော်ဒီပုံစံကဒီမှာကျွန်တော်တို့တစ်ခါလေးပေါ့เนาะဆိုရင် vertex ရဲ့တစ်ခုနဲ့တစ်ခုမထပ်နေတာခင်ဗျားတို့ဘယ်လိုဖြစ်တာမထပ်နေတာလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမလဲเนาะဆိုဒီ process ကိုလုပ်ခဲ့လေရတယ်မလုပ်လေရတယ်ဒီဥစ္စာเนาะဒီ vertex ကို special ကိုမှာပြီးလို့ရှိရင် shift right click march နော် vertex ကို march လုပ်ပေါင်းလိုက်တာပေါ့နော်ဆိုလို့ရှိရင် march vertex လို့အဲ့တော့ transform မှာကျွန်တော်ဆို point နော် file လောက်ပြီးလိုက်နော် transform မှာဆို distance တခုနဲ့တခုပေါ့ဝင် point file လောက်တာဆိုလို့ရှိရင် march က point file အတွက်မှာပေါ့အကုန်လုံးပေါင်းသွားတယ်ပေါ့နော်ဆိုလို့ရှိရင်ရပြီအဲ့တော့ဆိုလို့ရှိရင်ကျွန်တော် duplicate လို့ပွားတယ်ပေါ့နော် Photoshop လို့ပဲပေါ့အဲ့တော့ဆိုလို့ရှိရင်ကျွန်တော် shift နဲ့ drag ဆွဲလို့ရှိရင် duplicate ပွားတယ်ဒီလိုလေးတော့ကျွန်တော်မသုံးဘူးအဲ့တော့ဆိုရင်ကျွန်တော်ရဲ့သူ့ရဲ့ manipulator ပေါ့ဒီသူက exit ပေါ့နော် exit ကသူ့ရဲ့ pivot ကဘယ်နာမှာရှိနေမလဲဆိုတာကျွန်တော်ကြည့်လိုက်တော့ဆိုရင်အဲ့တော့ control D နဲ့ပေါ့နော် control D ဆိုတော့ duplicate အဲ့မှာဆိုရင်နှစ်ခုဖြစ်သွားပြီ PC နော်ဒီကောင်ဆိုလို့ရှိရင်ကျွန်တော်ဒီမှာ90ပေါ့နော်ဆိုရင်90 control D ဒီကောင်ဒီ90ပေါ့နော်အဲ့တော့ကျွန်တော်6ဖက်စလုံးကိုဒီလိုဒါ -90 ပဲလို့ပြောဒါခင်ဗျားတို့ copy ပွားကြည့်လိုက်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ copy ပွားပြီးသွားပြီပေါ့နော်ဆိုရင်ဒီမှာပေါ့နော် wireframe နဲ့ကြည့်လိုက်ကျွန်တော်6ဖက်စလုံးပေါ့နော်ကြည့်လိုက်လို့ရှိရင်6ခုရှိရမယ်6ခုနဲ့ကြော်နေတော့နားမဟုတ်ပေါ့နော်အဲ့တော့ကျွန်တော်ဒီ curve ကိုမလုပ်လို့ဆိုတော့မလုပ်တော့ကျွန်တော်ဖြတ်လိုက်နောက်ဆိုရင်ဒီရှေ့ရဲ့မျက်နှာပြင်6ခုလုံးကိုကျွန်တော် select မှတ်လိုက်မယ်ဘာလို့မလဲဆိုတော့ကျွန်တော် combine သွားလုပ်မယ်နောက်ဆုံး combine 2ဆိုကျွန်တော်ကမှ300လဲဆိုတာကျွန်တော် video အတူလေးမှာပြောပြပါပြီเนาะဆိုရင်ကျွန်တော်ဒီကို combine လုပ်လိုက် combine လုပ်လိုက်တစ်ခုလည်းဖြစ်လာတယ်ဒါပေမဲ့ကျွန်တော်လိုချင်တာဒါတွေကိုမလိုချင်ဘူးပေါ့เนาะဆိုလို့ရှိရင်အဲ့တော့ history ကိုကျွန်တော်ဖြတ်ချလိုက်ဒါဒီမှာကြည့်လိုက်ရှင်ဒီမှာဒီဘက်မှာဆိုတော့ clean ဖြစ်သွားတယ်ဆိုတော့5အဲ့တော့ဆိုရင်ကျွန်တော်ဒီ vertex ကိုကျွန်တော်ယူလိုက်ပါဒီရှေ့က vertex အကုန်လုံးပေါ့နော်ရှေ့က vertex အကုန်လုံးပြီးလို့ရှိရင် shift right click နဲ့ merge vertex ပေါ့နော်ဆိုရင်ကျွန်တော်ဒီမှာဒီကောင် 0.05 လောက်ပေးလိုက်ပါနော် 0.05 လောက်ပေးလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဥစ္စာတွေအကုန်ကျွန်တော်တို့ပေါင်းသွားနော်အဲ့တော့ဒါဆိုရင်ကျွန်တော်ရ
process ကို history ဖြတ်ချလိုက်ဒီနော်ဒီ empty ရကျွန်တော်မလို့ကျွန်တော်ဖြတ်ချလိုက်အဲ့တော့ဒါကကျွန်တော်ရပြီနော်ဆရာရပြီဆိုလို့ရှိရင်ကျွန်တော် number 3ကိုနှိပ်ကြည့်လိုက်ရှင်ဒီပုံစံမျိုးရမယ်ဒါပေမဲ့ကျွန်တော်လိုချင်တာဒီပုံစံမျိုးမဟုတ်ဘူးနောက်ပုံစံမျိုးတစ်ခုနော်ဆိုလို့ရှိရင်အဲ့တော့ number 1ကိုပြန်နေလိုက်ဒီမှာနော်ကျွန်တော်ရှင်းတယ်များအပြင်ဘက်နော်စက်ကယ်ရောအတွင်းဘက်စက်ကယ်ရောကောတော့ကျွန်တော် slash မှတ်လိုက်နော်ဆိုရင် slash မှတ်တာဟို s တခုကိုကျွန်တော်နော်အကုန်လုံး slash မှတ်တာပေါင်းမဲ့ slash မှတ်တာ shift ခိုင်းပြီးနော်ဆိုရင် f တခုကိုလည်းပြလိုက်ကျွန်တော် double click ခေါက်လိုက်ကျွန်တော်နော် slash ဘလို့မှတ်တယ်ဆိုတော့ကျွန်တော်ဒီရရှင်းလာတာရှိတယ်နော်ဒီထဲမှာရှင်းလို့ရှိရင်နည်းနည်းချိန်နေကြမှာဆိုလို့အဲ့တော့ဒါဆိုရပြီဆိုလို့ရှိရင်ကျွန်တော်ဒါ s ရှင်းနော် s ရှင်း slash မှတ်တာအဲ့တော့ shift right နဲ့ပဲကျွန်တော်ဘာလုပ်မလဲဆိုတော့ bevel လို့နော် bevel လို့တဲ့ခါမှာဒီ amount ကကျွန်တော်တို့များတယ်ကျွန်တော်တို့ 0.1 လောက်ပဲနော်ဆိုတော့ 0.1 လောက်ပဲကောင်းတော့ 0.1 နောက်လို့ဆိုရင်ကျွန်တော်ရပြီအဲ့ရပြီဆိုရင်ကျွန်တော် result ကိုကြည့်မယ် number 3နဲ့နေကြည့်မယ်နော်ဆိုလို့ရှိရင်ဒီပုံစံမျိုးနော်ဒါဆိုလို့ရှိရင်ကျွန်တော်တို့လွယ်လွယ်ကူကျုပ်လေးတစ်ခုကျွန်တော်ဖန်တီးလို့ရပြီနော်ဆိုလို့ရှိရင်ကျွန်တော်ဗီဒီယိုကြည့်ရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်